ก้าวลูตมีรวยมิงลาวาลูนุคุณสไลไปเกวชิคกี้พูบังพิจิตรก้าวสุดเลยไปเลี้ยนี่พี่อ๋อก้าวลูตมีรวยจูซูบาร์เลยทีนี้ก็รออาลงวันวันพี่อ๋อป่าวเองลูกสาวเลยจังลีดูพี่อ๋อพี่จินเลยเนาะก้าวลูตมีรวยมีกุ้งลีเนี่ยสาไลเมเนาะก้าวลูตมีรวยดีเทียกษานีดีดูตีจ้าละတခြားဘာကစားနည်းတွေနဲ့သိကြလဲဆိုအောင်မေးချင်တယ်။ဒီထဲမှာဆိုလို့ရှိရင်ဒီပထမဆုံးပုံလေးမှာစီးနှင်းပြီးတော့ကစားတဲ့ဟာလေ။ကျွန်မတို့ငငယ်တုန်းကဆိုရင်ကြောက်ခဲပြပြလေးတွေနဲ့ပြစ်လိုက်ပြီးအဲ့ဒီပြစ်တဲ့ဟာလေးကိုရအောင်သွားတဲ့အတွက်ကြောင့်ရှက်ပြစ်တယ်ဆိုပြီးတော့လဲခေါ်တယ်ပေါ့နော်။နောက်ကျိုးခုံနဲ့စသဖြင့်အဲ့တော့ဒီမှာဆိုလို့ရှိရင်မြန်မာကစားနည်းလေးတွေရှိတယ်။ရွှေစွန်ညိုကစားနည်း၊ဖန်ခုံနှန်း၊ကျိုးခုံနှန်း၊ဘီယောင်နှန်းစသည်ဖြင့်ဒီကစားနည်းလေးတွေကိုသားတို့သမီးတို့ကစားဘူးကြရဲ့လားဟောဒီမှာတော့ကလေးလေးတွေဘောလုံးကန်နေကြတယ်အဲ့တော့ဘောလုံးမဲကြည့်ဘူးကြလားအခုဆိုရင်တော့ဘောလုံးဆိုတာယောက်ျားလေးရောမိန်းကလေးရောအားလုံးကကစားတဲ့ကစားနည်းဖြစ်သွားပြီเนาะအဲ့တော့အားလုံးတော်တော်များများဘောလုံးတော့ကန်မှုကြမယ်ထင်တယ်ဘတ်စကတ်ဘောကစားနည်းတွေနောက်ချင်းလုံးပိုက်ကြော်ချင်းဆိုတာလည်းနိုင်ငံတကာကစားနည်းမှာပါနေပြီအဲ့တော့ဒီကစားနည်းတွေမှာလူဘယ်နှယောက်လောက်ကစားကြတယ်လို့ထင်လဲ။အဲ့တော့သားတို့သမီးတို့ကိုစဉ်းစားသိချင်တာတယောက်တည်းကစားရတာနဲ့အဖွဲ့လိုက်ကစားရတာတွေနဲ့ဘလို့กว่าလဲဆိုတာကိုစဉ်းစားကြည့်သိချင်တယ်နော်။စဉ်းစားကြည့်အောင်တယောက်တည်းကစားရတာနဲ့စာရင်တငယ်ချင်းတွေအားလုံးစုပြီးကစားကြတာကြတော့ပို့ပြီးတော့ပြောစရာကောင်းတာပေါ့နော်။ဒါပေမဲ့လို့လူအများပါလာပြီဆိုရင်တယောက်နဲ့တယောက်ကငင်းခုန်တာရှိတတ်တယ်။ဒါကြောင့်ကစားနည်းအများစုကစီကံသတ်မှတ်ချက်တင်နေကစားရတယ်။အဲ့တော့ကိုယ်အဖွဲ့အနိုင်ရဖို့အတွက်ဆိုရင်ကစားပွဲမှာပါတဲ့သူတွေဟာအဖွဲ့ဝင်တွေဟာတယောက်နဲ့တယောက်အချိတ်ဆက်ညီညီကစားရတယ်။ဒီနေရာမှာအားကစားစိတ်သက်ဆိုတာလေးကိုပြောပြခြင်းနဲ့နော်။အဲ့တော့အားကစားစိတ်သက်ဆိုတာဘာလဲဆိုတော့အရှုံးအနိုင်ကိုအဓိကမထားရဘူးတဲ့။ရှင်ပြိုင်မှုသာအဓိကရတယ်။ရှင်ပြိုင်တဲ့အခါမှာလေရိုးရိုးသားသားနဲ့တန်တန်ရှင်းရှင်းရှင်းပြန်တတ်ဖို့အရေးကြီးပါတယ်။အဲ့တော့သားတို့သမီးတို့ငွေချင်းတွေနဲ့အတူတူကစားရင်အားကစားစိတ်ဓာတ်တွေကို့မှာများလာအောင်လို့လက်ကျင့်ယူရမယ်နော်။ဒါဆိုလို့ရှိရင်သားတို့သမီးတို့ကြီးလာတဲ့အခါမှာလေလူအများနဲ့ပူးပေါင်းလှုပ်ဆောင်တဲ့အခါမှာတယောက်နဲ့တယောက်အဆင်ပြေပြေနဲ့ချိတ်ဆက်ညီညီလှုပ်ဆောင်တတ်လာကြမှာပါ။သားတို့သမီးတို့ရေဒီတစ်ခါတော့အိမ်အလုပ်တွေကိုသားတို့သမီးတို့ကူလောက်လားဆိုတော့မေးကြည့်မယ်နော်။သားတို့သမီးတို့စားဖို့တောက်ဖို့ချက်ထပြုတ်ထားတွေကိုဘယ်သူလုပ်တယ်လဲ။အများစုကတော့မမေတွေကချက်ကြတယ်နော်။တချို့မှာဆိုလို့ရှိရင်တော့သားတို့သမီးတို့ရဲ့ဖေဖေတွေကလည်းဝိုင်းကူလောက်ထားကိုတွေ့ရတယ်။အဲ့တော့သားတို့သမီးတို့ကူလို့လို့ရှိရင်မမေအလုပ်တွေပိုပြီးမြန်မြန်ဆန်ဆန်ပြီးနိုင်လား။စဉ်းစားကြည့်အောင်နော်။ကူလောက်ဖူးတဲ့သူတွေဆိုလို့ရှိရင်တော့ဖြေနိုင်ရမှာပေါ့နော်။အဲ့တော့မလုပ်ဖူးတဲ့သူတွေကအိမ်မှာမိမိတယောက်တည်းအိမ်အလုပ်တွေလုပ်ရတာဘလောက်ပင်ပန်းလဲဆိုတာကိုမေးကြည့်အောင်နော်။ကဲမိမိတို့သားတို့သမီးတို့အိမ်အလုပ်တွေကုလုပ်တာကိုသဘောကျလားလို့မေးကြည့်အောင်နော်။မေးတဲ့အခါမှာမိမိမအော်အောင်တော့ဂရုစိုက်ရမှာပေါ့နော်။တကယ်တော့အိမ်အလုပ်တွေဆိုတာအားလုံးကနေဝိုင်းပြီးတော့ရင်ကုညီလုပ်ကင်နေသလိုရှိရင်ပို့ပြီးတော့ကောင်းနေမြ мян ဆဆန်လည်းပြီးတယ်ကိုတာဝန်လည်းကိုဝိုင်းပြီးတော့တာဝန်ယူကြရမယ်နော်ဒီတစ်ခါတော့သမီးတို့သားတို့ကိုစာသင်ခန်းဘက်ကအကြောင်းလေးကိုမေးကျင်တယ်အကြောင်းမှာတန်ရှင်းရေးလုပ်မယ်ဆိုလို့ရှိရင်တယောက်ထည့်လောက်ရတာနဲ့အတင်းလိုက်လောက်ရတာဘယ်ဟာကပိုပြီးအဆင်ပြေမယ်ထင်လဲစဉ်းစားကြည့်အောင်နော်အဲ့တော့အကြောင်းမှာအတင်းအဖွဲတွေဖွဲ့ထားတာကိုသားတို့သမီးတို့သတိထားမိတယ်မို့လားအဲ့လိုအဖွဲလိုက်လို့လို့ရှိရင်ဒီအဖွဲထဲမှာပါဝင်တဲ့သူတွေကကိုတာဝန်နဲ့ကိုဝိုင်းပြီးရောရင်တာဝန်ယူတဲ့အတွက်ကြောင့်အလုပ်တွေဟာပို့ပြီးရောမြင်မြန်ဆန်ဆန်ပြီးတာပေါ့နော်အဲ့တော့သားတို့သမီးတို့ចောင်းတန်းရှင်းရေးလုပ်မယ်ဆိုရင်လည်းចောင်းမတက်ခင်အားလုံးကိုပြီးအောင်လုပ်နိုင်ဖို့ကအဖွဲလိုက်လို့ဖို့အတွက်လိုအပ်တာပေါ့ဒါကြောင့်အများနဲ့ပူပေါင်းလှုပ်ဆောင်ခြင်းဟာပိုပြီးကောင်းမွန်တဲ့အကျိုးရလဒ်တွေကိုရရှိနိုင်တယ်ဆိုတာကိုသားတို့သမီးတို့သဘောပေါက်မယ်တင်နေနော်။ကလေးတို့အတွက်
แล้วด้วยเราได้เอลูคลีตคูปอนเนาะเอาสุไลสูบิโอเราว่าไม่เอลูคลีตคูเสียมาไปเจนเนี่ยอ๋อตั้งไงจีนเนี่ยแล้วด้วยเราจะเอาเนาะคลีรู้เสียมาขายจีนเนี่ยเอลูคลีอ๋อตัวยูโปสตาร์ลีเราจะไม่อ๋อตัวยูโปสตาร์สุดข้ามาตัวยูคลีรีเนี่ยเราทาร์เดโปสตาร์ลีปอนเนาะอ๋อโปสตาร์สุดเราว่าตารุตมีรู้ตีใจเอล่ะอ่าโปสเตอร์สุราเนี่ยก็เปลี่ยนเนี่ยดีลูกมีมีตีอ่ะลูกก็เปลี่ยนเนี่ยจะเอาอย่างกูสายจีจีมาไว้พี่พี่พี่ยี่เล็ดคู่กูมาไว้พี่พี่ไอ้ยูคลีรีต้องไปลงเองลงไหมสาลีรีเย็บไปลงเองลงไหมไอ้ลูกมีพอเปลี่ยนทางเลยหาวโปสเตอร์ลูกคอยอ่าที่มาส่วนนี้นั่นมันโปสเตอร์เล็ดคู่เปลี่ยนไปไหมเนาะตัวคลีตรงเนี่ยคุยยี่สัญญากูรับแต่ไม่ก็คอมเมนชั่นสุดยอดดีกูรู้แต่แม่กันทุกท่านเลยคลีตุงเอรีเอคุณเอรีรู้อันยาตีอ่ะรู้ตัวการ์ตูนเรื่องนี้ปงพอร่าละคลีเรื่องสระเนี่ยมีบารีเอพิจูสาวสาวมูโก้ขันไปเงินสีเอซีกูตาขันไปเงินสีเอปัญญาเต็งจ้าไปเงินสีเอสาเต็งพี่ปอนอ่ะที่รู้อคุณเอรีเรื่องตัวรู้อันยาตีบ่ได้การ์ตูนเรื่องนี้ปงพอร่าละเนาะถ้าจะเอาตารู้ตมีอยู่เลยกูบาเปียวจินเลยบาลูจินเลยสุดจังหวะตั้งไงจินเนี่ยยังสงสารเปียวสงสารเลยไหมพี่ลูกศิษย์ตั้งไงจีนี่ใจเมียนพี่ออกมาไม่รู้ปงสันที่ลงเองกำเลยเสกูทำไหมดาวินเคยอยู่ไหมมีอะไรบาลงไหมงาโรบาลงไหมสาธิตปะน้อยดาวินเคยอยู่ไหมเอ๋พี่รู้อะไรปีสีรู้อะไรปีสีเลยอ่ะตีเยอะคลีลงเองรู้ไหมยังสองผู้เลยลงเองรู้ไหมกัจจีเลยก่อเลยสาธิตปะน้อยรู้อะไรปีสีเลยสุจังไหมเอ๋อารมณ์สุจังเป็นวิสุลสินนักสมะโปสตาร์เลยวันพี่อ๋อยปงพอจัดถ้ารู้ตมีรู้ลูกจีจามไหมเนาะที่ปงลีเรียรู้ตารู้ตมีรู้เอเย่ตั้งเฮจินี่ลูกทาร์เอโปสตาลีรีปอนะตัวโปสตาลีรีมาติยูคลีรีส่งตรงไปเลยตัวเอเซกูรีรีปงพอท่าใจอ๋อที่เป็นมาส่วนกับอาจีเลจามาวาสีกบิจีเลปีวาสีภาพเบี้ยตารู้ตมีรู้รีกงลงหากับอาฮิโอกังซีจินเนสันนารีสีจาดูรีจีวาเวนะအများနဲ့ပူပေါင်းပြီးတော့ဆောင်ရွက်တဲ့အခါမှာအောင်မြင်မှုရဖို့အတွက်ဆိုရင်အချက်၄ချက်လိုတယ်နော်ပထမဆုံးအချက်ကတော့ကိုယ်လုံနိုင်မဲ့လုပ်ငန်းအစဉ်အဆက်ကိုစဉ်းစားရမယ်တကယ်ချင်းညီဝိုင်းပြီးတော့နောက်ပြီးလို့ရှိရင်ဒီလုပ်ငန်းအတွက်လိုအပ်တဲ့အချက်တွေကိုဖော်ထုတ်ရမယ်ဖော်ထုတ်ပြီးသွားပြီဆိုလို့ရှိရင်တော့တယောက်နဲ့တယောက်တာဝန်တွေခွဲဝေကြမယ်အဲနောက်ဆုံးမှာတော့အားလုံးဟာစီစီလုံးလုံးနဲ့ပါဝင်လှုပ်ဆောင်ရမယ်အဲ့တော့သားတို့သမီးတို့ကိုလည်းအခုဆိုလို့ရှိရင်ဆူပောင်းပြီးတော့ရင်ပိုစတာလေးလုပ်ဖို့အတွက်ဆီယမားကတိုက်တွန်းခြင်းနဲ့အဲ့ဒီအခါမှာအကြောင်းနေရာမဖွင့်သေးတော့တငယ်ချင်းတွေလည်းမရှိဘူးဆိုပြီးတော့ရင်ပြောကြမှာပေါ့နော်အဲ့ဒီအခါမှာကိုယ်အိမ်နီးချင်းတငယ်ချင်းတွေနဲ့ဆုပြီးတော့တရွတ်ပိုစတာလေးလုပ်ခြင်းလည်းရတယ်ဒါပေမဲ့လို့အခုယောဂါတွေဖြစ်နေတယ်အိမ်နီးချင်းတွေနဲ့လည်းတွေ့ဖို့ခက်နေသေးတယ်ဆိုလို့ရှိရင်သားတို့သမီးတို့ဆိုတာက glass generation လို့ခေါ်တဲ့ဖန်သားပြင်နဲ့ထိတွေ့ပြီးကြီးပြင်းလာတဲ့မျိုးဆက်ကလေးတွေလေ generation alpha လေးတွေပေါ့အဲ့တော့ဖန်သားပြင်ပေါ်ကနေချိတ်ဆက်နိုင်တဲ့လမ်းကြောင်းလေးတွေကိုစဉ်းစားကြရအောင်နော်အခုတောင်ဆီယမားတို့နဲ့သားတို့တမီးတို့နဲ့ဟာဖန်သားပြင်ပေါ်မှာပဲတွေ့နေကြတာမဟုတ်လားနော်ဒါကြောင့်ဒီတော့သားတို့တမီးတို့ဒီလည်းတငယ်ချင်းတွေနဲ့အတူ Messenger တွေ Viber တွေ Telegram Signal တခြားဒီဆက်သွယ်နိုင်တဲ့လမ်းကြောင်းတွေလည်းရှိအောင်မှာပဲနော်အဲ့လိုဟာမျိုးလေးတွေနဲ့တငယ်ချင်းတွေအချင်းချင်းချိတ်ဆက်ကြမယ်ပြီးလို့ရှိရင်ကိုယ်အိမ်မှာရှိနေတဲ့ပစ္စည်းလေးတွေကိုလက်လှမ်းမိတဲ့ပစ္စည်းလေးတွေဥပမာအားဖြင့်သားတို့သမီးတို့ဝယ်စားတဲ့မုန်းထုပ်ကခွာလိုက်တဲ့စက္ကူလေးတွေဖြစ်ရင်ဖြစ်မယ်ဒါမှမလို့ရှိရင်ဒီ plastic bag ကလေးတွေဖြစ်ရင်ဖြစ်မယ်ဒီလိုစွန့်ပစ်ပစ္စည်းလေးတွေကိုပြန်ပြီးတော့ရင် poster လေးတစ်ခုဖြစ်အောင်လို့လည်းပဲသားတို့သမီးတို့တငယ်ချင်းတွေစုပေါင်းပြီးတော့အကြံဉာဏ်ထုတ်လို့ရတယ်เนาะအဲ့တော့ဆရာမတော်ကတော့အခုတည်းကရင်ခုန်နေပြီသားတို့သမီးတို့ဒီလိုမျိုးဖန်သားပြင်ပေါ်ကနေချိတ်ဆက်ပြီးတော့မှဖန်တီးထားမဲ့ generation alpha လေးတွေရဲ့လက်ရာ poster ပြိုင်ပွဲလေးကိုဆီယမားရင်ခုန်စာနဲ့မျှော်လင့်နေတယ်เนาะစူပောင်းလှုပ်ဆောင်ရတဲ့အလုပ်တစ်ခုကိုမလှုပ်ဆောင်ခင်မှာဘာတွေလုပ်ရမလဲဆိုတာကိုပြောပြသွားပြီအဲ့တော့ဒီတစ်ခါပြောမှာတော့ကလေးတို့စူပောင်းလှုပ်ဆောင်မှုပြီးသွားတဲ့အချိန်မှာတော့ကိုလှုပ်လိုက်တဲ့အလုပ်ကလေးရဲ့ရက်လက်ပေါ့နော်ရက်လက်ဆိုတာပါလဲဆိုကိုရဲ့အလုပ်ကလေးကတည်တည်တတ်တတ်နဲ့ပြီးသွားလားကောင်းကောင်းမွန်မွန်လားသိပ်ပြီးတော့အဆင်မပြေဘူးလားဒီရက်လက်ကလေးကိုကြည့်မယ်အဲ့လိုရက်လက်ကိုကြည့်ပြီးတော့မှငါတို့ဘာဖြစ်လို့ဒီလိုမျိုးဖြစ်တာလဲဘလို့အခက်အခဲတွေတွေ့ရလဲအခက်အခဲတွေကိုလည်းစဉ်းစားရမယ်
ပြီးရင်အဲ့ဒီအခက်အခဲတွေဟာဘယ်လိုအခက်အခဲတွေလဲဆိုတော့မှတ်ထားမယ်။အဲ့လိုမှတ်ထားတဲ့အခါကျတော့မှနောက်တစ်ကြိမ်လုပ်တဲ့အခါမှာဒီအတွေ့အကြုံအရာအခက်အခဲကိုဘယ်လိုကျော်လွှားမလဲဆိုတာကိုသားတို့သမီးတို့ကသိသွားမယ်ပေါ့နော်။ဥပမာအဖြစ်ပိုစတာလေးလုပ်မယ်ဆိုရင်အစာရွက်ပုံမှာအကုန်လုံးကဝိုင်းပြီးတော့ကော်ရီနဲ့ကတ်ကြတယ်။စာရွက်ပုံမှာအတော့ကော်ရီယာဟိုလူကတ်လိုက်ဒီလူကတ်လိုက်ဆိုကော်ရီယာအရန်များပြီးတော့စာရွက်ကြီးကပြဲသွားတယ်။အဲဒါမျိုးဟာဆိုလို့ရှိရင်သားတို့သမီးတို့တွေ့ကြုံရတဲ့အခက်အခဲပေါ့နော်။ကလေးတို့ရေလုပ်ငန်းတစ်ခုကိုလူအများနဲ့ပူးပေါင်းလုပ်ဆောင်ရမယ်ဆိုလို့ရှိရင်တဦးချင်းတာဝန်ကျေပွန်မှုကလည်းရှိရမယ်နော်တယောက်ချင်းတယောက်ချင်းကကိုယ်တာဝန်မကျေပွန်ဘူးဆိုလို့ရှိရင်ဒီလုပ်ငန်းတစ်ခုလုံးမှာလိုအပ်ချက်တွေရှိလာမယ်ဒါကြောင့်ပါဝင်တဲ့သူအားလုံးကညီညီညွတ်ညွတ်နဲ့လုပ်ဆောင်မယ်တဦးချင်းတာဝန်ကျေပွန်မယ်ဆိုလို့ရှိရင်အကောင်းဆုံးရလဒ်ကိုရရှိနိုင်တာပေါ့နော်သားတို့သမီးတို့ရေတငယ်ချင်းတွေနဲ့ပျော်ပျော်ရွှင်ရွှင်ကစားနိုင်တဲ့ကစားပွဲလေးတွေအကြောင်းကိုကဗျာဆရာကြီးတင်မောကနေပြီးတော့ဆက်ထားတဲ့ကဗျာလေးတစ်ပုဒ်ရှိတယ်။သားတို့သမီးတို့တငယ်ချင်းလေးကနေပြီးတော့စုပြမယ်နော်။ကဗျာလေးရဲ့နာမည်ကကစားပွဲတဲ့။ရွှေတလင်းတာတာငွေတလင်းတာတာကစားရအောင်လား။အကုံပါလို့အကုံဝိုင်းဝမ်းကြီးပပတ်ငါတို့ကရွှေလာမင်းဝါဝါငွေလာမင်းဝါဝါတလင်းပြင်ပေါ်မှာမတွေးပါတဲ့ကစားပွဲရွှေစွန်ညုံကတဝဲဝဲရွှေတငယ်ချင်းလာလာငွေတငယ်ချင်းလာလာအလုံးညီညာညာမယောင်းပါနဲ့ရွှေပြီးမယောင်းပါနဲ့ငွေပြီးသူ့ရဲ့မှာကတနခါပြီးသားတို့သမီးတို့ဆရာမတို့တို့တွေအားလုံးကညီညီညွတ်ညွတ်နဲ့ပူးပေါင်းဆောင်ရွက်တတ်အောင်ကြိုးစားကြစို့နော်ချစ်ခင်ပူးပေါင်းပြောစရာကောင်းဆိုရဲသင်ခန်းစာလေးကိုဒီမှာအဆုံးသတ်လိုက်ပါပြီနော်အားလုံးကိုနှုတ်ဆက်ပါတယ်